นุปัญญานุปัญญาဟုတ်တယ်မှန်တယ်တကြီးပြောတဲ့အနုပညာမှန်တယ်ဟုတ်တယ်ဟဲ့တော့ဘာလို့ဟုတ်တာဟမ်ဘာလို့မှန်တာလဲမင်းတို့ဟမ်အဲ့ဒီလိုမင်းတို့ရင်းရင်းမထောက်ခံနဲ့ငါဘာပြောပြောမင်းတို့ဟုတ်တယ်မှန်တယ်တကြီးပြောတာမှန်တယ်မင်းတို့အဲ့လိုရမ်းထောက်ခံလို့ငါ့ရွာလေးရလူတွေကအခုဆိုစောက်မြတ်ကနေကြမင်းတို့သိလားဟမ်ရောက်ကောင်းမကုန်နဲ့နေရလို့ကောင်းမကုန်နဲ့ဟမ်နောက်ဆိုမင်းတို့မြေမဲမှတ်ထားဟုတ်ကဲ့ကြီးငါဘာပြောပြောမင်းတို့ရမ်းထောက်ခံစရာမလိုဘူးငါပြောတာမှန်မှထောက်ခံနော်အမှန်တရားကိုကြိုက်တဲ့တကြီးကိုဖို့မှန်နော်ဟာလေငါပြောတာမှန်မှထောက်ခံပါမယ်အေးကြီးဟုတ်ပြီဒီစကားဝိုင်းမှာငါတယောက်တည်းပြောမှာမဟုတ်ဘူးဒီကောင်တွေပြောတယ်မင်းတို့မှန်ရင်ထောက်ခံမမှန်ရင်ထောက်ခံကြမလို့အခုမှာနော်ဟုတ်ကဲ့ကြီးမင်းတို့ကသိလားအမှုပြညာဟာမသိပါဘူးမင်းသမီးကပြောရမှာဆိုလို့ပတ်စံဆိုင်ပြည့်စကားမှာဘာမသိလဲလို့မင်းတို့မရှိဘူးဒါလည်းမသိဘူးမင်းရောသိလားနာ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 မလဲဘူးဝဝဝဝါသနာရှင်ပညာရှင်မဟုတ်ဘူးအေးအဲ့ဒါပဲမင်းတို့ငါလည်းမသိဘူးဟုတ်တယ်မှန်တယ်ရင်းနုပညာမသိတာမှန်တယ်ဟုတ်တယ်ဟုတ်ပြီရမ်းမထောက်ခံလဲလို့ပြောနေတယ်လေဘာလို့မသိမသိတယ်ကွာတကြီးကွာသိတယ်မင်းတို့မှတ်ထားအနုပညာဆိုတာလွယ်မယုံနဲ့ခတ်တယ်တိတ်မယုံနဲ့နတ်တယ်အနုပညာကိုလေ့လာလိုက်စားနေတဲ့လူတစ်ယောက်ဟာမြစ်ကိုအလျားလိုက်ကူးနေတယ်လို့ပဲစုံးနေလို့မရှိဘူးတကြီးကဘယ်တော့စုံဆောင်းမလဲမနဲ့ကဘယ်နှနာကြီးတော့အချိန်ပြန်ပြောမယ်လေဆုံးစရာတော့ကွာဘာလို့တော့မှာလားဆဆဆ sorry the subscribe you are busy no အမေဘူးလိုတော့လာမှုတ်နေဟာဘယ်ဟုတ်ဘူးလိုပြောမှလည်းတကြီးอ่ะအဲ့ဒါဖုန်းထဲမှာဟိုဖုန်းမအားလို့ရှိရင်ပြန်ဖြည့်အင်္ဂလိပ်မှာပြန်ဖြည့်တဲ့အတိုင်းမိဘာရှုပ်ပြောလားတကြီးကသေစရာလားဘုရား तू ပြောတာဆုံးတာပဲရှိတယ်သေတိုင်းမပါလားနဲ့ဥပမာပေးတာတကြီးရဲ့ဥပမာဒီမှာမင်းတို့အားလုံးမှတ်ထားဖို့ကငါတို့ရွာလေးမှာဒီလိုတကြီးရှိနေလို့ဟဟလာအရက်ပြက်ဆက်ကူခန်းခန်းနာနာနဲ့ကနိုင်တယ်စီစီကားကားနဲ့ကျင်းပနိုင်တယ်သူ့မှာငွေအားလူအားနဲ့ရရင်ရွာရေးဘာမှတော့မလုပ်နိုင်ဘူးသူလည်းဘာမှမလုပ်တတ်ဘူးဘာမှမလုပ်တတ်ဘူးပြောလုပ်တတ်တယ်ကွာဘာလို့လုပ်တော့ဥပမာတကြီးဥပမာဟုတ်ပြီနော်ဒီလိုမျိုးသူဒီအနုပညာကိုစိတ်နှစ်ထားတဲ့အတွက်သူ့မှာရက်ရွာဖွံ့ဖြိုးတိုးတက်ဖို့ဘာမှမစဉ်းစားနိုင်ဘူးသူ့မှာစဉ်းစားတွေးခေါ်တတ်တဲ့အုံနောက်လည်းမရှိဘူးအုံအောင်ကြီးတဲ့ကောင်ကြီးကဟိယနိဥပမာတကြီးဥပမာအေးတို့ရွာမှာတကြီးတယောက်ရဲ့စံချိန်စံညုံးနှိုင်းမယ်ဆိုလို့ရှိရင်ကြံတဲ့အရာတွေနဲ့နှိုင်းလို့မရဘူးနော်အမှုပညာနဲ့ပဲနှိုင်းရမှာဟုတ်တယ်မလားတကြီးမှာဒီအမှုပညာတစ်ခုတည်းကိုစိတ်မြင့်ထားတဲ့အတွက်ကြံတဲ့အရာတွေမှာသူကပေါ်တော့တော့ပဲဟုတ်တယ်မှန်တယ်တကြီးပေါ်တာမှန်တယ်ဟုတ်တယ်ဟိယဟာငါကပေါ်လာပါမင်းတို့ညတော့ပြီမပြောနဲ့မင်းတို့မင်းတို့အမှုပညာအကြောင်းပဲပြောနော်ရရွာတိုးတက်ဖို့လေကောင်းစားဖို့လေငါရှိမှတခုံးမှမပြောနဲ့ဒီဒီလိုရရွာပေါ်စေတနာထထားပြီးတော့လုတ်ပေးတဲ့တကြီးမျိုးကကဘာပေါ်မှာတော့မရှိဘူးအေးဒါပဲရဘာမဖြစ်ဘူးเนาะရရွာမတိုးတက်တာကလာမပြောမဆိုင်ဘူးအဓိကအမှုပညာပဲအမှုပညာအမှုပညာအမှုပညာဆိုတာသိမှနားလည်မယ်နားလည်မှခံစားတတ်မယ်မှတ်ထားเนาะသိမှနားလည်မယ်နားလည်မှခံစားတတ်မယ်အေးဒီစကားကိုပြောခဲ့တဲ့နိုင်ငံကျော်ရွာသားကြီးစိတ်ပေးတာတော့တတိယတော့ကွာပပတော့ချင်းချင်းမထဲနဲ့နိုင်ငံကျော်ကျော်စိတ်ပေးတာပြောတာမဟုတ်ဘူးရွာသားကြီးစိတ်ပေါ်တင့်ပြောခဲ့တာစိတ်ပေးတာလည်းဆိုင်းစရာပဲကွာမင်းကလည်းစိတ်ပေါ်တင့်လည်းဆိုင်းစရာပဲချင်းမထဲနဲ့မရဘူးထိုက်စိတ်မင်းမပြောနဲ့အဲ့ဒီတော့ဒီနေ့ရွာပြတ်ဆက်မှာငါရေးတဲ့ပြတ်ဆက်ကိုတို့ကချစ်ပါမလားဟာရေဘူးပေါက်တာမလို့ရင်ဘူးရအောင်ရေပါတာပဲလို့ရှင်တကြီးရေးတဲ့ပြပြတဲ့ဆိုမကောက်ဖွတ်ပဲအေးထွက်ထွက်မင်းထွက်ရင်အရှင်ထွက်မရအောင်အသေးထွက်ပဲရအောင်ကိုတုံးခါမှာအကြီးကြီးပဲငါတို့ကမှာအေးပြီးတော့အဲ့တော့ပြက်ဆက်ကြီးကတော်တော်ကောင်းတယ်ကွာငါရေးတာတော်တော်ကောင်းတယ်ဟိုရေးတာကောင်းတယ်တဲ့အညာမာနေကိုမြရွှေတဲ့ဇလန်းနဲ့မရပြက်ဆက်နဲ့မရအညာမာနေကိုမြရွှေငါအဲ6လလောက်မအိပ်ပဲမစားပဲရေးတာကျက်ဆက်ကိုနော်အဲ့တော့အဲ့ကျက်ဆက်ကိုမင်းတို့ကရမယ်မင်းသားကညရွှေညရွှေနေရာမင်းနော်အဲမင်းသမီးကစိန်ညွတ်နေရာမင်းဘာသာတို့အာမဟုတ်ဘူးလေတကြီးမင်းသားကတော့ကျွန်တော်ရုပ်ကျွန်တော်ရည်နဲ့ကျွန်တော်အသားအရည်နဲ့မင်းသားဖြစ်တဲ့ဒီမျက်နှာဇိုးကမျက်နှာလည်းဆိုးသေးတယ်စကားလည်းထစ်သေးတယ်အဲ့ဒါကိုမင်းသမီးဆိုတော့တိုင်းပြည်ကမဟုတ်တကြီးမျိုးကမင်းသမီးလေးငှားပေးပါကျွန်တော်ပတ်သက်ထဆိုင်ငှားမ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 ငှားတော့ဒါတော့စီးပွားပြတ်တယ်ဟ
ဟမ်မင်းသမီးငားလို့ရှိရင်ကုန်ကြမဲ့ဘတ်ဂျက်တွေအလဲဟတ်တက်ပြတ်ဘာတဏ္ဍာကောင်းမိတာဒီကောင်မင်းသမီးပဲနော်စိတ်ညစ်နေရမင်းကနော်ဒီလောက်ဟိုတိုင်းပြည်မှာလူပြည်သူတွေမပျော်တဲ့အချိန်အဲတို့ရွာမှာလည်းအလုံးတောကဒုက္ခရောက်နေတဲ့အချိန်မှာမင်းတို့အလုံးပျော်အောင်ပွဲလန်းသဖြင့်လှုပ်ပေးတဲ့ဘာလို့တကြီးမျိုးမင်းတို့ချီးကျူးရမယ်လေးသားရောက်နေတော့ထောက်ခံလေမင်းတို့တကြီးကမှန်မှထောက်ခံဆိုဟုတ်တယ်မှန်နေနေပြောတာမှန်နေဒါမျိုးကြောင့်ဒါမျိုးကြောင့်ငါလုံးလိုက်မယ်ဟမ်သိလားမင်းတို့သိလားဇာလန်းတကြီးဇာလန်းဇာညောင်းလည်းတကြီးအေးဒါတိုက်တာလည်းတကြီးမင်းသားလည်းတကြီးပဲလုံးလိုက်ကြင်လည်းတကြီးတက်ဝဲကြီးဟရငါတယောက်တည်းကားမှာလားငါတယောက်တည်းကဇာလန်းဇာညောင်းဒါတိုက်တာမင်းသားငါအကုန်လုံးကတကြီးပဲဖြစ်ဟဲ့ငါတယောက်တည်းကားငါဘာမှသွားကမမှန်ရှိမှကားမှာလားမှန်ရှိမှကားတာထားလိုက်ပါတော့ငါမှန်ကြီးထောက်ပြီးတော့မှန်ရှိမှငါတယောက်တည်းကားနေလို့ရှိရှင်မတော်ဆသူများတွေမြင်သွားလို့ရှိရှင်တကြီးယူတကြီးယူလို့ဝိုင်းပြောမှာပေါ့ဟုတ်တယ်မှန်တယ်တကြီးယူတာမှန်တယ်ဟုတ်တယ်ဟုတ်တယ်ငါသောက်ယူဟဲ့ငါဘာလို့ယူရမှာလဲကွာဟမ်မင်းတို့အေးတော်ပြီမင်းတို့စကားအများကြီးမပြောနဲ့အဲ့တော့မင်းတို့ဇလန်းဇညုံကိုတေးချကြည့်နော်ဇလန်းဇညုံဒီထဲမှာဟိုပြောရမယ့်ဒိုင်ယလော့တွေအကုန်ပါတယ်မင်းတို့မကောက်လားမကောက်ချင်တာမြင်လားဟမ်မကောက်ငါတယောက်တည်းကားလိုက်မှာနော်အေး3-4ခုဝယ်ပြီးကားလို့ရတယ်တကားဟမ်ဇာနေလက်ထည့်ပြီးဝါကားအေးတကြီးမလုပ်ရဲတာဘာမှမရှိဘူးစားလဲဘလို့မဖက်လို့မရဘူးချက်ထားလို့တကြီးကအဲ့တော့ဝေအဝေစားသွားလဲမိန်းကလေးနေရာမင်းတို့နှစ်ယောက်ခုတိုက်ငါကြည့်မယ်မှတ်ထားဇလန်းနာမည်ကညာမနီကိုမြရွှေငါကိုယ်တိုင်ရေးထားတာအညာမနီကိုမြညာမနီကိုမြရွှေဟေးရပပားတော့ဒီရွာမှာမင်းငါရဲ့အပြိုင်အဆိုင်ဆိုတော့မင်းလည်းမင်းအိုက်တယ်ကိုမင်းပိုင်အောင်ပြောမင်းတော်ကီတွေကိုမင်းပိုင်အောင်ပြောငါလည်းငါတော်ကီတွေကိုပိုင်အောင်ပြောမယ်ညံ့တဲ့ကောင်ခံကြီးနော်ဆဲဆဲဆဲချစစစစကြည့်ပြောပါမယ်။အေးစကြည့်ပြောမှာပဲ။မင်းမျက်နှာကြီးလည်းမကြည့်ချင်ဘူး။မျက်နှာကြီးဒီကလည်းမကြည့်ချင်ပါဘူး။မကြည့်ပါနဲ့။အနာကြီးနဲ့တူတယ်မင်းမျက်နှာ။မလေးပြောရှာတဲ့မမင်းသားရုပ်လည်းဖွင်း။ဟေး။မင်းဒီကစပြောမှာပြော။မင်းမင်းကလေးနေရအတန်းနုံနုံနောင်နောင်လေးပြော။စစစပဲစ။ကိုကိုကိုရွှေ။ဟေး။ဘာစလာတယ်လောက်လာပြီ။ဒီမခေါ်တာတူတူလေးလို့။ Sorry ။စစစစမယ်နော်။ရချ။ကိုရွှေဟာဘာတော့ဟာမိမရဆက်ဆက်ဆောင်ဆောင်အိုးတယ်မာလီစံတစီမှမရှိတော့ဘူးဆိုပါတော့ရှစ်ရှစ်ရှစ်မှာပပပဆန်ရှစ်ရှစ်သေးလားအင်းမစီလားဆယ်ပြားစီလားတော့မသိဘူးအဲ့ထဲမှာရှိသေးတယ်အိုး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 ငငါစကားထစ်တယ်လေမင်းမပြောကွာအိုးအိုးအရေးတယ်မစိနဲ့ဆယ်ပြားစီနဲ့မမားနေပြန်ပြီ။ဒီလိုက်ရောကြီးလာငါပဲနားရောက်သွားလဲမသိဘူး။ဒီဒီဒီမှာဟောအေး။အေးငါနာမည်ကမြအရှူကြီးအညာမာနေ။ဟုတ်ပါဟေးစွန်လွန်ကွန်ကျုံညီးလို့လူကတာဆဆမရှိလို့ဆက်ဆက်ညရတယ်။ရှင်ကဘာတိလျှောက်ပြောမလဲမသိပါဘူးတော်တော်ยีไล่ได้บะยะวะเปลี่ยนดิดิมาลอกไก่อ่ะเย็นเสียก้องหลุบาไม่มางานำเมอคว้เสร็จจิมะชวยเดมะเนชวยเนตูล่ะสุลุก่อซิเนจีนนี่ผัดตองไม่ใช่จุจุกก็เลยเซ็งๆๆเซ็งย้อเนเซ็งๆเนตูล่ะสุลุปะลิงกวยตองไม่ใช่วะนายอยากไปดีมาติดิๆมาเอ้မွေးထားတဲ့တာသမီးတွေကြည့်ဟုတ်အကြီးကောင်ကကြောက်စိမ်းအကြီးကောင်အောက်ကအောက်မကငွေတီးတဲ့နောက်နီလာမိုးချိုတဲ့အာလုံးရေတနာတွေကြီးပဲဟုတ်ပါတော့ရှင်ရှင်နဲ့ညာတဲ့ကစီစီပွားများတုတ်တိုးလာတဲ့ကိုမရှိပါဘူးဒီဒီလိုက်လာရှင်ရှင်ဟာဘယ်နားလေးရောက်လဲဒီဒီမှာဟာမိမမဟုတ်တည်ဟုတ်โอ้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 เนฟีเรตัดนี่ล่ะล่ะลูกโอ้ตะลงมั้ยเอ้โอ้โอ้เนเนบ่าวရှင်บาฤสุมิส่องมิดาชิชิโหลတော့ဟာเยตนาฤလေกว่าแกเปเปยอ๋อมันลุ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 ฤจะจ้ายังธรรมะตะไตနေบ่าวมั้ยโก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 หวยเยกันမဟုတ်ဘူးล่ะပြောซันเมนเนี่ยงาเนี่ยไอ้หนองจะပြီးတော့နောက်ပိုင်းหวยฤงวยฤปิศีฤตาမสุมิดาสุมิดาကလေးတွေနေကွာโอ้โหโอ้ရှင်တော့လှုပ်လှုပ်ပြီစားတယ်မှာမပါဘူးစားတယ်မှာမပါဘူးโอ้မင်းကလည်းအဲမင်းကလေးလိုအိုင်နေလှုပ်လှုပ်ရလေစားတယ်မှာပါတဲ့အတိုင်းပြောโอ้ရှင်ကတော့လှုပ်ပြီโอ้ရှင်ကတော့လှုပ်ပြီလှုပ်ရမယ်လေကလေးဆိုတာ
ရေတနာတွေမဟုတ်လားရှစ်ရှစ်ရှစ်ရေတနာတွေကအရေးမကြီးတာတူအရေးကြီးတာကတိုးလာတာဘဇက်ပေါက်တွေဟာဘဇက်ပေါက်တွေကစကားပြောမယ်ထမင်းတောင်းမယ်အဲ့ဒါဘာဖြစ်တော့ဘာဖြစ်ရမလဲတော်ထမင်းတောင်းတော့ဆန်ဆန်လို့တာပေါ့ဆန်ဟုတ်လားဟုတ်တယ်ဟောငါအဲ့ဒီနိုင်လိုက်မလို့လားဟုတ်တယ်အငဲကောင်းတော့လေးနှစ်ကျော်လုံးငါးနှစ်တည်းရောက်လာပြီကြောက်ကြောင်းထားရတော့မယ်အခုထိကုံဝဲစရာဆဆအုပ်ထဲမှာသူ့တံမီမထက်ရသေးဘူးအေးကွာအဲ့ဒီကောင်းတော့ငွေစရင်ငါတော့မလုပ်မိလို့အခုထိပုံစံ30ထဲကိုသွင်းလို့မရသေးဘူးဖြစ်နေတာအဲ့ဒါရှင်ညံ့လို့ပေါ့မဟုတ်ဘူးလှုပ်လို့ကင်လို့ရတယ်ငွေကုံမှာဆိုလို့ကုံလေးလေးပေးတဲ့ပေးထိုက်တယ်ဆိုရင်တော့ပြည့်ရမှာပေါ့ရှင်အဲ့ဒီအတွက်ဟိုဒီနေ့ကဒီကနေ့ထိဆန်ဆန်မရတာလေးနဲ့တွတ်ကြည့်ဘယ်လောက်နစ်နာပြီလဲဆန်ကအိမ်မှာလုံလောက်တာမဟုတ်ဘူးတော့ဆန်စည်းဘယ်လောက်လဲရှင်သိလားဟာမဟုတ်ဘူးတော့ကြော်ကြော်မဖတ်နဲ့ကိုကိုဟာကိုဖတ်ငါနေရဒီမှာမလုံလောက်တဲ့အဲ့ဒါပြီမလုံလောက်ပြန်ဝယ်ပေါ့ဟာဆန်စည်းဘယ်လောက်လဲရှင်သိလားဘယ်လောက်တော့ဘလောက်တော့ဘလောက်မသိဘူးငါလေအလက်စားဆန်တော်မှတပီကိုငါချက်နဲ့ပြပြားလေးစေရှင်ရှင်သိလားရှင်သိလားဟိုက်ဟမ်မေဒါဆိုဆန်တပီဘိုးကဆန်ဒါဆိုဆန်တပီဘိုးကမနေ့ရှာမှာပါလားရှင်အလုံတော့မယ်ဆိုတော့မနေ့ကဟိုဘက်အိမ်ကချီချက်ထားတယ်ချီချက်တော့ချီချက်တာငါစားပါစီလားစကားတစ်နေတာဆောက်ပါဘူးဟိုဘက်ညာချီပြီးတော့ချက်ထားတယ်ဟိုဘက်ညာချီပြီးချက်ထားတဲ့ဆန်လေးထမင်းညာလေးကြံကြံသေးတယ်အဲ့ဒါပဲပြုတ်လဲအကျွေးဝယ်ထားတာအဲ့ဒါရှင်ဆားသွားမလားဟာမောင်မင်းမအကျွေးယူတဲ့နေရာတော့တော်တယ်ဗျာဘောဟာအကောင်းဆုံးကဆက်ရပဲလေမိုက်မဆိုးငါနေရာပြန်လာပြီလေဟုတ်တယ်ဒီရစားမလို့စီနိုင်နိုင်ဆန်းဆန်းကြက်သွန်ဥကိုအခွန်ခွာရေနွေးချမ်းနဲ့တုတ်လိုက်ရအောင်ဟဲ့ဟောလန်မာဖြစ်နေတာလေလို့နေဟိုဒီမှာအိုင်တင်လုံနေတာပါတဲ့အတိုင်းမပြောပါတကြီးအတိကျရေးပြီးသားဟုတ်ပါပြီမင်းသားလေဒီဒီမှာပြန်ပြောမယ်ဟောလက်လာပြန်ပြီရှင်ကတော့လုတ်ပြီအိမ်မှာကြက်ကြက်သွန်ကလည်းကုန်နေပြီဆိုတော့ကျတော့ဈေးကြီးလို့မဝယ်တာကြပြီစီပလင်းကလည်းအခွန်ပဲရှိတယ်မဟုတ်လားဟိုဟိုမှာကိုရွှေမြင်မြင်နဲ့အတိုင်းမဲ့လေအေးမိုက်ဒါဆိုအဲ့ဒီစီပလင်းပွေးစံဟာဘာလို့မလို့လဲတော့စီမဆန်းစားနိုင်တဲ့အတူတူတော့ပလင်းဝမှာကတ်နေတဲ့စီကိုနှာဝမှာတုတ်ပြီးထမင်းညံငယ်စားဖြူစားမလို့ဟေးဟိုဆက်စားဘူးလေကြည့်ကြည့်ပါဦးပပလုံးနော်ချက်ဖပန်လေးအိုက်တင်လုံးဟောအကုန်းကွာတို့ဘဝကလေစားတောင်းငန်းမရက်နိုင်တဲ့ဘဝပါလားဟေးမိုက်တယ်ဒါဒါမှတို့တကြီးအေးတူရေးရတာမိုက်တယ်ဒီဟာတွေဒီစာတွေနဲ့ဒါတွေငါတို့ပိုင်သွားပြီဆိုလို့ရှိရင်ဒီနှစ်ရွာအရက်ပြက်ဆက်မှာငါတို့နှစ်ယောက်နာမည်ကြီးပြီမိုက်ပြီတော်တယ်တကြီးတူမအိပဲထောက်လာလို့ရေးတာကဒါတကြီးကတကြီးလားတော်တယ်တကြီးကိုစမမမောနီမဟုတ်သေးဘူးနော်ဒီစာသားတွေကကောင်းကောင်းကြောက်နေတယ်လို့ပဲဟုတ်ပါတယ်တကြီးရေးတာမမှန်စမ်းကွာစဉ်းစားဟာကြားဘူးမှာပေါ့ဒီဇလန်ငါတို့ဟိုအလူပွဲတွေမှာလည်းဖွင့်တယ်။နာရီတွေမှာလည်းဖွင့်တယ်။အတန်ချက်ဆက်ကနေလာတဲ့နိုင်ငံကျော်ပြက်ဆက်စရာဘီဒီအောင်တတ်ရဲ့တာကေတနေကိုမြရွှေဆိုတဲ့ပြက်ဆက်ငါဖတ်မိပြီ။တာကေတနေအခြေခံလူလန်းသားတွေရဲ့အကြောင်းကိုရေးထားတာ။တကြီးငါတို့ဂျင်းထက်ပြန်ပြီ။ဟောဟောလောက်တယ်။အညာမနဲ့တာကေတအညာမနဲ့ကိုလာရွှေတို့ तू ပြောင်းလာတာနေတာကေတနဲ့အညာလေးပဲ तू ပြောင်းလိုက်တာကျင်ဟုတ်တယ်ဒါကြားဘူးတယ်တက်ဆက်ဒီမှာကြားဘူးတယ်ဟုတ် तू ရေးထားတယ်ဆိုပြီးတော့ဟုတ်မှာပေါ့ဒီလော့စပီကာကနေလာတဲ့စကတုံးတွေကို तू ကစာရွက်နဲ့ချရေးထားတာအော်အဲ့ဒါကြောင့် तू ရေးထားတယ်လို့ပြောတာဟ
哦，特级特级。俺这病毒的哟，包一辆特别的呢，表白没？俺那边人哭龙老皮了，俺那边人让哭了特级，真的级完了。